Alo mày mình làm mà nháนี่ကျွန်တော်မျှဝေပေးမယ်သင်ခန်းစာကတော့ powerdirector 15 install လုပ်ပြီးဖြစ်ပါတယ်เนาะ ID ဒီပညာ streamer page မှာကြိုဆိုပါတယ်เนาะကျွန်တော်တို့ရဲ့ page လေးကို like နဲ့ subscribe share notification ခေါင်းလေးမှာလုပ်ပေးတော့ YouTube မှာတင်ဖို့တော့ပေါ့เนาะအားလုံးဒီနေ့မင်းများတဲ့မိဖို့ပေါ့เนาะ powerdirector 15ကိုဘယ်လိုပြင်ရမလဲပေါ့เนาะဒါကျွန်တော်တို့မျှဝေပေးသွားဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ page ကလည်းဒီပညာအသေးသေးလေးဒီလိုတင်ပေးတော့ဘူးစီစဉ်ရှိပါတယ်เนาะအားလုံးပဲအဲ့ဒါကျွန်တော်လည်းကြည့်အောင်အရင်ဆုံး powerdirector 15ကိုတောင်းလိုက်မယ်ဆိုရင်ဒီလို ARA file လေးနဲ့ရမယ်เนาะ WinR file လေးနဲ့ရမယ်เนาะအဲ့ဒီ WinR file လေးအရင်ဆုံး software ကိုစစ်ဖြည့်ပေးရမယ်เนาะ extract here ကို directly ထောက်ပြီးစစ်ဖြည့်ပေးလိုက် powerdirector 15ကိုဒီလို CPUI ဆိုရင်เนาะကျွန်တော်ပြောဖို့တစ်ခုမေးကြရင်เนาะ CPUI ဆိုရင်ကျွန်တော်တို့ရဲ့ဒီ internet ကိုပိတ်ပေးရမယ်เนาะ internet ရဲ့ antivirus ကိုပိတ်ပေးရမယ်เนาะ software install တဲ့အခါမှာဒါကိုပိတ်ပေးရမယ် internet ပိတ်ပေးရမယ် antivirus ကိုလည်းပိတ်ပေးရမယ်ကျွန်တော်တို့အခုသုံးနေတာ Windows 10ပါเนาะကျွန်တော်တို့သုံးနေတာ antivirus ကိုလည်းပိတ်ပေးရမယ်เนาะဒီ virus တွေကိုအကုန်ပိတ်ပေးရမယ် powerdirector 15ကို install မယ်ဆိုရင် install နည်းကတော့အကုန်လုံးကတော့တူတူပါပဲเนาะ install နည်းကတော့သူက path file နဲ့လာ path class file နဲ့လာတယ်ဆိုတော့ install နည်းကတော့ဘာမှမခက်ပါဘူးဒီချက်လိုက်လုပ်ကြည့်ပါကျွန်တော်လည်း powerdirector 15ကိုအသုံးပြုမယ်ဆိုရင်ကိုယ့်ရဲ့ဒီ set ထဲကเนาะ RAM က 4GB ရှိရမယ်เนาะRAM က 4GB SD ကတော့300လဲရ320လဲရတယ်900လဲရတယ်အဲ့ဒီကတော့တစ်ပြဿနာမရှိဘူးနောက်တော့ graphic card က 2GB လောက်ရှိပါအဆင်ပြေမှာပေါ့နော်ဒီ powerdirector 15ကိုသုံးမယ်ဆိုဒါပေမဲ့ powerdirector 15ကျတော့ဒီ set အနှိပ်သမားတွေသုံးလို့ရပါတယ်နော်ကျွန်တော်တို့သုံးကြည့်နေအခု set အနှိပ်သမားတွေပေါ်လို့သုံးလို့ရပါတယ်အခု download လုပ်ထားတဲ့ file ကို CPU ပါပြီနော် CPU ပဲဆိုဒီလို file လေးရတာဒီလို file လေးရလာတယ်လားဒီလို file လေးရလာမယ်ဆိုအရင်ဦးဆုံးဒီ readme ကိုအရင်ဖတ်ပေးနော်ဒီ readme မှာဆိုရင်ဒီဘယ်လိုပြောမလဲဆိုရင် key ထည့်ထားပေးတယ်နော် powerdirector ရဲ့ key ပေါ့နော် key ထည့်ထားပေးတယ်အဲ readme ကိုအရင်ဖတ်အရင်ဦးဆုံး software ကိုဘယ်လိုပြောမလဲကျွန်တော်တို့ install လုပ်လို့မရသေးဘူး software class file လေးကိုအရင်ဖြည့်လိုက်နော် class file လေးကိုအရင်ဖြည့်ပေးရမယ်နော် class file လေးကို class file လေးကိုအရင်ဖြည့်ပြီး class file လေးကိုဖွင့်လိုက်နောက်တစ်ခါပြန်လုပ်ပြီနော်နောက်တစ်ခါဖြည့်ပေးလိုက်အောင်ဖြည့်ပြီးဆိုရင်ဒီလိုရလာ graph file ကိုခုထုတ်တာအဲ့ဒီ graph file ကိုဖြည့်ပြီးဆိုတာ ਨੇ အဲ့ဒီမှာ hotplot ဆိုတာတွေ့တယ်ဟုတ်အဲ့ဒီ hotplot ကို right click ထောက်ပြီး run install နဲ့ run ပေးလိုက် run install နဲ့ run ပေးပြီးဆိုရင် run install နဲ့ run ပေးပြီးဆိုရင်ခုနကကျွန်တော်တို့ရဲ့ powerdirector ကို install လုပ်ရပြီနော် powerdirector ဒီမှာ application software ပေါ့ right click ထောက်မယ် right click ထောက်ပြီးလို့ရှိရင် run install နဲ့ run ပေးပါ powerdirectorဒီမှာကျတော့ကိုရီးယား English version ကိုယူပေးရမယ်နော် English version ကိုယူပေးရမယ် English language ကိုယူပေးရမယ်ဒီ C program file server လေးပေါ်တဲ့ဒီ C program ပါပေါ့နော်တချို့ကြတော့လေဒီကိုယ့်ရဲ့ဒီ device ထဲမှာ C program မှာမထားခြင်း software တွေလေးလို့ C program မှာမထားခြင်းလည်းရတယ်နော်ကျွန်တော်ကတော့ဒီ C program ပဲထားလိုက်တော့မယ်နော်အဲ့ဒါပြီး accept လုပ်ပေးလိုက်ခဏဆောက်ကိုယ့်ရဲ့ set ပေါ်မူတည်တာပေါ့နော် set ရဲ့အနည်းအမြန်ပေါ်မူတည်တာပေါ့
အဲ့ဒါပြီးရင်ကျွန်တော်တို့ခုနကယူထားတဲ့ class point ကိုချက်ဖွေးတာပဲ class point ကိုချက်ဖွေးတာ class point ရဲ့ဒီဥစ္စာကိုချက်ဖွေးတာပဲเนาะအဲ့ဒါပြီးဒီမျိုးလုပ်တာနည်းနည်းတော့ဆောက်ရမယ်เนาะအချိန်ပေးရမယ်เนาะ power director 15ဆိုတော့နည်းနည်းတော့အချိန်ပေးရမယ်စိတ်ရှိရတယ်เนาะဒီဥစ္စာ power director 15ကို install လုပ်စိတ်လို့ရှိရတယ်ကျွန်တော်ရဲ့ဒီ step မှာလည်း software တွေလည်းများ software file တွေအများများတော့နည်းနည်းတော့လေးလို့ဖြစ်သင်ခန်းစာတွေနေ့စဉ်ဤပညာနဲ့ပတ်သက်တဲ့သင်ခန်းစာတွေကျွန်တော်တင်ဆက်ပေးမယ်เนาะကျွန်တော်ရဲ့ YouTube page မှာNTV ပညာရွှေမြန်သားရဲ့ page ကို like လုပ်ထားပြီးလို့ရှိရင် YouTube ကို subscribe လုပ်ထားပြီးเนาะ YouTube ပေါ်မှာလည်းကျွန်တော်တင်ထားပေးမယ် YouTube မှာလည်း ITV ပညာရွှေမြန်သား page ပဲ YouTube မှာဒီနာမည်လေးရှာရတယ်เนาะ ITV ပညာရွှေမြန်သားဆိုရင်ကျွန်တော်ရဲ့ဒီ video သင်ခန်းစာတွေကိုတွေ့လိမ့်မယ်เนาะသင်ထားတဲ့ video သင်ခန်းစာ ITV ပညာရွှေမြန်သား page မှာကျွန်တော်ရဲ့ page ကို like လုပ်ထားပြီးနောက်တော့ YouTube ရဲ့ channel ထဲမှာလည်းကျွန်တော်တင်ထားတဲ့ YouTube channel ကိုလည်း like and share subscribe လုပ်ထားပြီးเนาะသင်ခန်းစာနဲ့ပတ်သက်ပြီးဤပညာနဲ့ပတ်သက်ပြီးကျွန်တော်ဒီဘလောက်တက်တော့အကောလုံးမျှဝေပေးသွားမှာဖြစ်ပါတယ်เนาะ
အဲ့မှာလေကို install လုပ်ဖို့ဆို lance powerdirector အဲ့ဒါကိုစာလုံးဒီစာတန်းပြောင်းမနိုင်တယ်အောင်နော်ဒီတိုင်းပဲထားလိုက်နော်ဒီတိုင်းပဲထားပြီးဆိုရင်ခုနကကိုတွေ cp ထားတဲ့ file တွေကဒီ cyberlink powerdirector ဒီ crash ကိုဒီ file လေးကိုပေါ့နော်ဒီမှာကျွန်တော်တို့ crash file လေးကိုဖြည့်ထားတယ်မဟုတ်လား crash file တွေကဒီ application ကို right click ထောက်မယ် right click ထောက်လို့ရှိရင် copy and paste လုပ်ပြရမယ်နော် copy ယူပြီးဆိုချက်ပိုက်လိုက်ပိတ်ပြီးဆိုရင်ဒီ powerdirector ရဲ့ဒီ location ကိုသွားရမယ်နော် open file location ဒီ open file location ထဲမှာဘယ်လိုပြောမလဲ paste လုပ်ပေးလိုက်ပေါ့နော်ဒီလို paste လုပ်ပေးလိုက် open file location မှာ paste လုပ်ပေးလိုက်paste လုပ်ပြီးဒီမှာ software ကဒီမှာဖြုတ်သွားပြီနော်အဲ့ကောင် right click ထောက်ပြီး run image နဲ့ run ပေးလိုက်အဲ့မှာ path ဆိုတော့ရှိတယ် backup ကိုချက်လိုက်ပြီနော်အမှန်ချင်း backup လိုက်ပြီး path ဆိုတော့ထိုက်ပြလိုက်အဲ့ဒါပြီး exit နဲ့ပြန်ထွက်ပြလိုက် exit နဲ့ပြန်ထွက်လိုက်အဲ့ဒါပြီးလို့ရှိရင်ခုနကကျွန်တော်ထည့်တာမှားသွားတယ်နော် cyberlink screen recorder မှာထည့်ဒီမှာထည့်ရမှာမှဆိုရင်လေခုန password ဒီမှာထည့်ရမှာ powerdirector မှာခုနကထည့်တာမှားသွားနော်ထည့်ပြီးလို့ရှိရင် paste လုပ်ပေးလိုက် paste လုပ်ပေးပြီးဆိုရင်ဒီထဲကဟာကိုက paste လုပ်ပေးရမှာ run image နဲ့ run right click ထောက်ပြီး run ပြီးဆိုရင် paste ကို backup ကိုအမှန်ချစ်ပေးနော်မှန်ချစ်ပြီး paste လုပ်လိုက်လိုက်အဲ့လိုထည့်ပြီးဆိုရင် exit နဲ့ပြန်ထွက်လိုက်ထွက်ပြီးလို့ရှိရင်ဒီ LAN powerdirector ကိုနှိပ်လိုက်နော်ချက်နှိပ်လို့ရတယ် LAN powerdirector နှိပ်လိုက်လို့ရှိရင်အမှကျွန်တော်တို့ဒီ full feature editor ဆိုတာရှိတယ်အဲ့ဒါကိုချက်နှိပ်လိုက်ဒီမှာသူ key down လိုက်မယ်နော် key down လို့ရှိရင်ခုနကကျွန်တော်တို့ down ထားတဲ့ဟာကိုဒီမှာတင်ထားမှာလေကျွန်တော်တို့ down ထားတဲ့ file ပေါ့အဲ့ဒီထဲမှာ readme file ဆိုတာရှိတယ် readme file ဖွင့်လိုက်
ဖွင့်ပြီးလို့ရှိရင်အဲ့ဒီမှာ key ဆိုတာရှိတယ်နော် key file အဲ့ထဲမှာ key ကနှစ်ခုထည့်ထားပေးတယ်ပေါ့နော်တစ်ခုမဟုတ်တစ်ခုစမ်းကြည့်ပေါ့မိတ်ဆွေတို့နော်ကျွန်တော်တော့ဒီအပေါ် key ကိုတောင်းလိုက်မယ်နော်တစ်ခုမဟုတ်တစ်ခုစမ်းကြည့်ပေါ့အဲ့ဒါကို copy ပြီးတော့ခုန key file ထဲမှာကို space လုပ်ပေးလိုက်နော်ဒီမှာကို paste လုပ်ပေးလိုက်ဒီမှာကို paste လုပ်ပေးလိုက် paste လုပ်ပြီး next ကိုနှိပ်လိုက် next ကိုနှိပ်ပြီး okay လို့နှိပ်ပေးလိုက် okay ဒါပဲမဖြတ်ဘူးကျွန်တော်ရဲ့နည်းပညာတွေကိုကျွန်တော်ပြောနည်းပညာသင်ခန်းစာတွေကျွန်တော်အတတ်နိုင်ဆုံးရှင်းအောင်ကျွန်တော်ဖြည်းဖြည်းချင်းပြောပေးမယ်နော်မိတ်ဆွေတို့ဒီနည်းပညာကိုစိတ်ဝင်စားတဲ့မိတ်ဆွေတို့ပေါ့နော်ကျွန်တော်လည်းဘယ်လိုပြောမလဲတင်နေသေးပေါ့နော်လေ့လာစေသင်ယူနေသေးပါနော်ဆရာတော့မဟုတ်ပါဘူးလေ့လာစေသင်ယူနေသေးပါကျွန်တော်ဒီပညာတွေကိုကျွန်တော်ရဲ့ YouTube မှာလည်းကျွန်တော်တင်ပေးမှာဖြစ်ပါတယ် YouTube channel မှာလည်းကျွန်တော်ရဲ့ဒီ ID နည်းပညာရွှေမြန်သား page နဲ့ပဲနာမည်နဲ့ပဲကျွန်တော် YouTube channel ဖွင့်ထားတယ်မိတ်ဆွေတို့အနေနဲ့လာရောက်လေပါကျွန်တော်ရဲ့ဒီ YouTube ကိုလာရောက်လေပြီးတော့ subscribe လုပ်ပေးပါ like and share လည်းလုပ်ပေးပါ subscribe လည်းလုပ်ပေး notification ဖောက်လည်းနှိပ်ပေးပါနော်ဒီပညာအတစ်သင်ခန်းစာအတစ်တွေကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်တနေ့ကိုမိတ်ဆွေတို့ရရအောင်ကျွန်တော်မှာသင်ခန်းစာတွေအများကြီးရှိတယ်နော်သင်ခန်းစာတွေကျွန်တော်နေ့တိုင်းတစ်ခေါက်တင်သွားပေးမယ်ဒီပညာနဲ့ပတ်သက်တဲ့သင်ခန်းစာတွေပေါ့နော်အတစ်တွေတင်သွားပေးမယ်မိတ်ဆွေတို့အဲ့ဒါပြီးဆိုရင်ပြီးပါပြီကျွန်တော်ရဲ့ဒီစာကိုဒီမှာ power director ရပြန်ဖွင့်ကြည့်မယ်နော် full version ဖြစ်မဖြစ်โอเคဒီkey မတောင်းတော့နော် key မတောင်းတော့ full version ဖြစ်သွားပြီနော်ဒါโอเคဒါ full version ဖြစ်သွားပြီနော် full version ဖြစ်သွားပြီနော်โอเค full version ဖြစ်သွားပြီနော်ဒါ full version ဖြစ်သွားပြီနော် full version ဖြစ်သွားပြီ full version ဖြစ်သွားပြီ power director နဲ့ပတ်သက်တဲ့သင်ခန်းစာတွေလည်းကျွန်တော်ဘယ်လိုပြောမလဲနောက်ဆိုရင်ကျွန်တော်ဘယ်လိုပြောမလဲဒီတင်သွားပေးပါနော်ဒီပညာတွေဒီပညာအသေးတွေကိုကျွန်တော်တင်သွားပေးမှာဖြစ်ပါတယ်မိတ်ဆွေတို့နော်ကျွန်တော်ရဲ့ဒီ ID နည်းပညာ free post မှာ ID နည်းပညာရွှေမြန်သား page ကို like လုပ်ထားပေးနော် like လုပ်ထားပေး YouTube ရဲ့ channel မှာလည်းကျွန်တော်ဒီနာမည်နဲ့ပဲဖွင့်ထားတာပေါ့နော် ID နည်းပညာရွှေမြန်သားအဲ့ကနေပြီးတော့လည်းမိတ်ဆွေတို့ subscribe လုပ်ပေးလို့ရပါတယ် subscribe လုပ်ထားပေးတဲ့ပါဒီပညာနဲ့ပတ်သက်တဲ့သင်ခန်းစာအသေးတွေကိုကျွန်တော်သင်သွားပေးမှာဖြစ်ပါတယ်နော်ဒါကြောင့်အားလုံးကိုကျေးဇူး